တီးတန့်ကျူစီရမလို့ပါဆိုရင်လမ်းကကျူပြီးတော့ဒါမဲ့နည်းနည်းပိုရာလေးလည်းပါတော့ပေါ့နော်ဟုတ်ကယူဆိုင်ခံချင်တာပေါ့နော်ဥမာလက်ဖက်တော့သွားစားလို့ရှိရင်ကြက်တုံပြူမနှွာတော့မနှွာဘူးသူနှွာပေးမလားအဲ့ဒါမျိုးကတော့လုံတယ်ရှင်အဲ့ဒါတော့မွေးရပါနဲ့ဒီပါရဲ့ဟုတ်သူ့ရဲ့ထွက်ပေါက်ကတော့လောလောဆယ်တော့ထွက်ပေါက်မရှိသေးဘူးပြီးရင်တော့ဘယ်အချိန်မှတော့သူထွက်ပေါက်ဖြစ်လာမလဲမသိဘူးရှင်ဟုတ်အဲ့အချိန်ကြာလို့ရှိရင်တော့လမ်းကိုခွင့်ပြုပေးရမှာပေါ့နော်ဟုတ်အခုလာနုအဆင်ပြေအောင်နေနေတယ်ဘယ်လိုခေါ်မလဲလာနုမှာအရင် stress များတဲ့အတွက်ကြောင့်သူ့ကိုအရင်တော့ရင်းမိရယ်ဆိုတာလဲသူနားလည်သွားပါပြီရှင်ဆိုတော့အခုအချိန်မှာကျတော့လာနုပေါ့နော်ဒီ10ခုမှာတစ်ခုလောက်ပဲလာနုသူကလူငယ်ဆိုတာလာနုလက်ခံထားတယ်ပြီးတော့သူအရင်နေပါတယ်မနေ့ဆိုရင်အခုအစောကြီးထားပြီးတော့လာနုကိုကူပေးတယ်သူကပြောတယ်ကျွန်တော် PA ပြန်လုပ်မယ်တဲ့အမ PA ပြန်လုပ်မယ်အေးလုပ်ဆိုခေါ်လဲခေါ်လာဒီအားတော်မအောင်သူ့အလော Y မီဓာတ်ပုံရိုက်နေရောလာနုအခုသူဓာတ်ပုံရိုက်ပေးမယ်လို့မရှိဘူးဖြစ်နေတယ်ဘာဆို PA ကိုရင်ကလူတွေကတီးပြီးဟောတာစမ်းဆိုခေါ်ဝါတော့လမ်းလို့သူရိုက်ပြီးမနိုင်တော့ဖြစ်နေတယ်။စူးစမ်းပြီးလမ်းလို့ပြောအောင်လုပ်နေပါတယ်။ဘာလို့လဲဆိုတော့တကခုစိတ်ဆိုးမဲ့စဉ်းစားတိုင်းမှာ generation gap ဆိုတာကိုလမ်းလို့စဉ်းစားမိရဲ့ရှင်။အဲ့ဒါလမ်းကိုစိတ်ကိုလျှော့လိုက်တယ်ရှင်။အာလမ်းကတော့တီးတိုင်ကျူစရာမလို့ဘာဆိုလမ်းက cute ပြီးတော့ခုလားရှိရဲ့ပိုပြီးအချစ်ခံအောင်ဥမာရေတံမှုတွေပါတွေဖောက်တာပေါ့နော်ကိုဘကိုဖောက်နိုင်ရဲ့သားနဲ့သူ့ကိုဖောက်ခိုင်းတာတို့ဒါမျိုးတွေကတော့လမ်းတို့လုတ်တယ်အမှန်တော့လမ်းတို့လက်မတန်တာလည်းပါပါတယ်ဟုတ်ဒါမဲ့နည်းနည်းပိုရာလေးလည်းပါတာပေါ့နော်ဟုတ်ကယူဆိုင်ခံချင်တာပေါ့နော်ဥမာလက်ဖက်တော့သွားစားလို့ရှိရင်ကြက်တုံပြူမနှွာတော့မနှွာဘူးသူနှွာပေးမလားအဲ့ဒါမျိုးကတော့လုတ်တယ်ရှင်အဲ့ဒါတော့မွေးရပါနဲ့ဒီပါရဲ့ဟုတ်သူ့ရဲ့ထွက်ပေါက်ကတော့လောလောဆယ်တော့ထွက်ပေါက်မရှိသေးဘူးပြီးရင်တော့ဘယ်အချိန်မှတော့သူထွက်ပေါက်ဖြစ်လာမလဲမသိဘူးရှင်ဟုတ်အဲ့ချိန်ကြာလို့ရှိရင်တော့လမ်းကိုခွင့်ပြုပေးရမှာပေါ့နော်ဟုတ်အော်ဟုတ်ကဲ့ရှင်ဆရာကိုစောအာယုံကြီးရိုက်ကူတဲ့ဂျလေးဗီကောင်းကိုလမ်းထူလာပြီးတော့လာကြည့်ရရှင်မမတီတာလမ်းကိုဖိတ်တယ်လမ်းကိုရမ်းပြော်ပြီးလာတာရှင်ဟုတ်ထရေးလာလမ်းကိုမကြည့်တာဘူးရှင်ဒီမှာပဲ direct ကြည့်မယ်ဟာတာကားဖြစ်တဲ့အတွက်ကြောင့်ပေါ့နော်လမ်းကိုအနေနဲ့အများကြီးလဲလေးလာရမယ်လို့ထင်နေရှင်အရင်တော့ကကြတော့ရုပ်ရှင်ကိုရုပ်ရှင်လိုပဲကြည့်ရယ်အခုကျတော့ရုပ်ရှင်ကိုလမ်းကိုလေးလာခြင်းနဲ့စိတ်နဲ့ကြည့်ရယ်ရှင်ဟုတ်ဟာတာအရင်ခက်တာဟုတ်ဟာတာလမ်းကိုမလောက်တော့လမ်းကဟိုလိုမျိုးလေးမောင်လေး team ဆိုတော့လမ်းကိုဟာတာမလောက်တော့ဘူးလမ်းကရစ်တဲ့ဇလံပဲပိုင်နိုင်တာဆိုတော့ဟာတာအရင်ခက်တယ်လမ်းကိုတွေ့ဟောရင်းရင်ပြီးတော့ drama ခင်းတာကြီးပဲလမ်းကိုပိုင်တာဆိုတော့ဒါအရင်ခက်တာလမ်းကိုအဲ့ဒါကြောင့်လေးလာခြင်းတာဟာတာ哦ဘာဆိုဟာတာလောက်ရတာလူတယောက်ကိုရီအောင်လောက်ရတာအရင်ခက်တာ哦ဟုတ်အဲ့အင်းဘောနော်ဇာရိကပြီးသွားပြီဆိုတဲ့အခါကျတော့လမ်းကိုအခုတော်တော်တိလာကြတယ်အရင်တော့ဆိုရင်အခြေအကြောင်းတွေကတိနုဆိုပြီးရခါကြလာနှုတ်ဆက်ဖို့အတွက်ရှင့်နေတဲ့လူတွေကအခုဆိုလို့ရှိရင်ဇာရိတကလာကြည့်ဖြစ်တယ်တရားမှာ trailer ကြည့်ဖြစ်တယ်ဆိုလာပြီးအားပေးကြတယ်သူတို့လာနှုတ်ဆက်ရဲသွားတယ်တကယ်လို့လာနှုတ်ကိုပေါ့နော်တတိရှိရှိနဲ့ပေါ့နော်ဟိုရိုက်ကူးဖို့ပေါ့နော်ဖိတ်ခေါ်မဲ့ director ဖိတ်ခေါ်မဲ့ producer ရှိလို့ရှိရင်လာနှုတ်ရိုက်ချင်ပါသေးတယ်ဟုတ်လာနှုတ်ဟိုဟာလေးလာနှုတ်ကကြတော့ဖုန်းလေးနှလုံးနဲ့ရိုက်နေတာနေပြီးတော့ကိုကြိုက်တာကိုထင်ကတိရွှေနန်းပေါ့နော်ကိုကကိုကြိုက်ရလို့ပြီးတော့အဲ့လိုမျိုးကနေလူသိလာရတယ်ရုပ်ရှင်ရိုက်တဲ့အခါကျတော့ဘာဖြစ်သွားလဲဆိုအခုနည်းနည်းဝင်ပြင်းသွားလို့ပြန်ဆွဲထားတယ်ကိုမကဖုန်းနဲ့အခု vlog ရိုက်တဲ့အချိန်မှာမပျော်ဘူးဖြစ်နေတယ်ငေါ့မီဒီကိုထိုးစေချင်တာဒီလိုရိုက်စေချင်တာ quality ကအရန်กว่า resolution กว่าတဲ့အချိန်မှာနောက်တော့မှကိုမကပြန်စဉ်းစားတယ်ငါ vlogger ငါ vlogger camera နဲ့ပဲ camera ဝယ်ထိုင်ပြီးမက်နေလို့မရအောင်ငါဖုန်းလေးကိုငါဆက်ပြီးပြန်သုံးရမယ်ဆိုအခုကိုပြန်ပြီးတတိပေးတဲ့အနေနဲ့ငါတို့ vlog တင်ကြရိုက်နေရဲ့ရှင်။တော့ဆိုရင်ပျော်သွားလေပြန်မှာရုပ်ရှင်ရိုက်ပြီးရဲ့အချိန်မှာကိုဘဝမေ့သွားတယ်။အဲ့မေးကွန်းအရင်ကောင်းတယ်။အရင်တော့ဆိုလာနုက satire ဆိုတဲ့ခက်ယွတ်ယွတ်တည်ရေးတာမျိုးရေးတယ်။ဘသူအောင်ကြိုက်ကြိုက်မကြိုက်ကြိုက်ငါကြိုက်တာရေးမယ်ဆိုတဲ့စိတ်ပေါ့နော်။ရုပ်ရှင်တကားရိုက်ပြီးရဲ့အချိန်မှာတော့လာနုနဲ့အလုပ်တွဲလုပ်တဲ့လူတွေကိုလာနုလေးစားရတယ်။မင်းသားမင်းသမီးတွေလေးစားရတယ်။ director တွေကိုလေးစားရတာဖြစ်တဲ့ကြောင့်အဲ့တော့တင်ချင်တိုင်းတင်လို့မရတော့ဘူးပေါ့နော်။လာနုစိတ်ထဲရှိတဲ့အတိုင်းလာနုအရင်ကလိုမျိုးခက်ယွတ်ယွတ်တည်ရေးလို့မရတော့အဲ့လိုတော့နည်းနည်းခက်ရှင်ဟုတ်အဓိကပေါ့နော်လမ်းကအရင်တည်းကဆဲလဲဘာမှမဖြစ်ဘူးဆိုရယ်စိတ်နဲ့လုံနေပြီမြဲအခုကျတော့ဒီပရိသတ်တွေပေါ့ဒီရုပ်ရှင်ကိုအားပေးတဲ့ပရိသတ်တွေနောက်မင်းသားမင်းသမီးတွေ director producer တွေလမ်းကသူတို့ဘက်ကငဲရမယ်သူတို့ကဘာမှမပြောပါဘူးဒါပေမဲ့ငဲရမှာဖြစ်တဲ့အတွက်ကြောင့်ပေါက်ကရတွေတိတ်မရေး10ခုဆိုရင်တစ်ခုပဲရေးရဒါပေမဲ့ထွက်ပေါက်ကမရှိတော့ဘူးလို့ဆိုကိုယ့်ရဲ့ထွက်ပေါက်ကပေါက်ကရရေးတာထွက်ပေါက်လေအခုထွက်ပေါက်မရှိတော့ကိုယ့်ကောင်လေးကိုပဲထိုင်ရင်နေရသူအရင်ခံရှာပါတယ်ပြီးသွားလို့ရှိရင်ရတယ်လေသူဘဲအချမ်းသူပြန်ယူထားပါပဲအရင်ခံပေါ့ဟုတ်ကဲ့ပါဒီပေါ့နော်ဒီနှစ်တက်မှာပေါ့နော်တန်းတို့အပေးရဲ့သူတွေရောအရင်ကိုကျေးဇူးတင်ပါတယ်နောက်ပြတ်ဒီဂျန်နေဗီစကားကြီးကိုပေါ့နော်လာပြီးတော့ချစ်ကြပါလို့ကိုယ့်ရဲ့ပေါ့နော်ဒီတစ်တစ်ကူးမှာပေါ့နော်ဖြစ်နေတဲ့ stress တွေလည်းရှိနိုင်နိုင်မယ်ပေါ့နော်အဲ stress တွေပြေပျောက်သွားဖို့အတွက်စိတ်တွေလန်းဆန်းဖို့အတွက်ဂျန်နေဗီလာကြည့်ပါလို့လာနုလည်း review ရေးပေးမယ်နော်ကျေးဇူးတင်ပါတယ်